မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ထိုင်းဤမြန်မာပေါ်သဘောထားအားစမ်းစစ်ကြည့်ရဝဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်2023ထိုင်းရွေးကောက်ပွဲအပြီးရက်သားအစိုးရအာဏာရလာပြီးနောက်တွင်မြန်မာပေါ်သဘောထားကိုပြန်၍ချိန်ညှိလာလိမ့်မည်ဟုနိုင်ငံတကာရှိလေ့လာသူအများအပြားကမျှော်လင့်ခဲ့ကြပါတယ်သို့သောရွေးကောက်ပွဲတွင်ဒုတိယနေရာမှလိုက်ခဲ့သည့်ဖွေထိုင်းပါတီဟာစစ်တပ်လိုလာသောပါတီနှစ်ခုနှင့်ညွန်ပေါင်းအစိုးရဖွဲ့လိုက်သည့်အခါမှာတော့မှန်းကျန်တဲ့နှံထွက်မကိုက်ဆိုသလိုဖြစ်သွားခဲ့ရပါတယ်မြန်မာနိုင်ငံတွင်ပြည်တွင်းမငြိမ်သက်မှုများသည့်အချိန်ကျမသွားဘဲဆက်လက်ဖြစ်ပွားလျက်ရှိနေခဲ့ပါသည်။အေဘီလာတွင်တော့နိုင်ငံအရှိတောင်ပိုင်းရှိမြောက်ရီမြို့ကိုပဟိုပြုလာခဲ့သည့်အခါမှာဘန်ကောက်မှဂျာနေချောင်းထုတ်ဖော်ပြောဆိုလာခဲ့ပါသည်။သို့သောဝန်ထမ်းများပြန်ခေါ်ရန်အတွက်ဆိုကမင်းဆောက်လေရင်ကွင်းကိုအသုံးပြုခွင့်ပေးခြင်းဖြင့်မြန်မာအာဏာပိုင်များကိုပံ့ပိုးပေးလာခဲ့ပါသည်။ဘန်ကောက်သည်နေကြာကုန်သွယ်ရေးမှတစ်နှစ်တစ်နှစ်ရနေတဲ့ဒေါ်လာ 1.9 ဘီလီယံကန်ရှိစီးပွားရေးအကျိုးမြတ်ကိုသာအဓိကအာရုံစိုက်နေခြင်းဖြစ်ပါသည်။စရတအစိုးရကလူသားချင်းစာနာထောက်ထားမှုအကူအညီပေးနိုင်ပြီးဇင်းကြံလန်တခုတည်ဆောက်ရေးကိုမိဂါမြစ်တာလှုပ်လာခဲ့ပြန်ပါတယ်။ဤသည်က၎င်းတို့အနေဖြင့်မြန်မာပြည်တွင်းရေးကိုထိုးထက်ပို၍ပတ်သက်လို့စိတ်မရှိဟုပြဆိုလိုက်ခြင်းဟုယူဆစရာဖြစ်လာခဲ့ပါတယ်။ကျန်သည့်ကိစ္စများကိုအာဆီယံဥက္ကဋ္ဌလာအိုအာပုံချလိုက်ခြင်းလည်းဖြစ်ပါတယ်။တို့တို့မြန်မာအရေးပေါ်ထိုင်းဘက်မှတော်ယုံတင့်ယုံလုပ်ပြီးဆရာနာတိန်အဖွဲ့ကိုလွန်လားပုံရှိနေသည်မှာအကြောင်းများစွာရှိနေပါသည်။ပထမဦးဆုံးအနေဖြင့်ထိုင်းသည်မြန်မာနှင့်ကီလိုမီတာ2400အရှိဖြင့်ပြည်နေပေါင်း10ခုနှင့်ထိစပ်နေပါသည်။ထို့အတွက်အနောက်မြောက်ဘက်မှမလွန်လားအပ်သောနေဆက်ဖြတ်ကျော်ဝင်ရောက်မှုများရှိလာပါသည်။ထိုင်းသည်မြန်မာရှေ့ပြောင်းအလုသမားများကိုအမြဲတစေလိုအပ်နေတော်လဲဝင်ရောက်လာသူတိုင်းဟာထိုင်းအလုသမားဈေးကွက်မှလွန်လားသည့်ကျွမ်းကျင်မှုများရှိနေကြသည်မဟုတ်ပေ။ထို့အတွက်ထိုင်းအလုသမားအာဏာပိုင်များကစီစစ်လက်ခံလာပြီး၎င်းတို့အလိုရှိနေတဲ့ကျွမ်းကျင်မှုမရှိသူများကိုသတ်မှတ်ထားသောစခန်းများထက်ကျုံ့လွန်ပြီးတွားခွင့်မပြုတော့အလုံးအကောင်းဘက်ကမျောလင့်နေတယ်လို့စစ်ကောင်စီဟာလက်ရှိပြည်တွင်းစစ်မှာအရေးနိုင်သွားပြီးအမျိုးသားညီညွတ်ရေးဆိုရာအာဏာရရှိလာမည်ဆိုကအနောက်နိုင်ငံများအတွက်တန်ဖိုးရှိသောမဟာမိတ်တဦးရရှိလာမည်ဖြစ်ပါသည်မဟာဗျူဟာလိလာသူများကလည်းထိုအတိုင်းပင်ရှိမှန်းထားကြပါသည်။ထိုင်းသည် NUG ကိုယ်စားလှယ်များကိုနိုင်ငံတွင်းနေထိုင်ခွင့်ပြုထားပြီးတစ်ဖက်လည်းနှင့်ဆက်ဆံရေးတည်ဆောက်ထားပါသည်။ဘန်ကောက်ရှိမြန်မာတန်ယုံရှိဆန္ဒပြပွဲအားလည်းမတိကျုံကျုံပြုနေခဲ့ပါသည်။သို့သောမိသူများတွေးထင်မှားသည့်အဆိုးဆုံးအနေထားထွက်ပေါ်လာခဲ့လျင်မိတို့လှုပ်ကြပေးမည်နှင့်တရုတ်သည်၎င်းတို့နှင့်နေကြာချင်းထိစပ်နေတဲ့နျူကလ িয়ার အင်အားရှိရုရှားအားအစိတ်စိတ်အမွားမွားဖြင့်ဖြစ်သွားမည်ကိုအတော်ကိုစိုးရိမ်ပူပန်နေခဲ့ပါသည်။ထိုအခါတွင်အာနာချင်းကွင်ရှာကမောက်ကမဖြစ်လာပြီးအောက်စုချင်းတိုက်ပွဲများနဲ့မတိမငိမ့်ဖြစ်လာပြီးရုရှားနဲ့ရင်ဆိုင်ရတော်မူဖြစ်ပါသည်။ထိုအခါမှာ NUG သည်လည်းထိန်းချုပ်နိုင်စွမ်းရှိတော်မူမဟုတ်၍ဒုက္ခသည်များတပုံတစ်ခေါင်ကြီးဝင်ရောက်လာမည်အရေးကြောင့်ထိုင်းသည်စစ်ကောင်စီနှင့်နီးနီးကပ်ကပ်ဆက်ဆံနေရခြင်းဖြစ်ပါသည်။လက်တွေ့မှာပြည်တွင်းရေးဝင်မဆွတ်ဖက်ဆိုသည့်သဘောထားမျိုးသည်အရှိနှင့်အရှိတောင်အာရှမှာမိသည့်နိုင်ငံကိုများရင်းရောင်လာအောင်လုံနိုင်စွမ်းမရှိပေမြန်မာသည်ဒေတာရင်းအင်အားကြီးနိုင်ငံများဩဇာလွှမ်းမိုးနိုင်ရန်အကြိတ်နှင့်ကြိုးစားလာနေတဲ့စစ်မျက်နှာဖြစ်လာခဲ့ပါသည်။တရုတ်သည်မြောက်ပိုင်းရှိတိုင်းရင်းသားနက်နက်ကိုင်များမှတဆင့်ဩဇာတက်ရောက်အောင်လုပ်နေပြီးအိန္ဒိယသည်လည်းအန်ယူဂျီအဖွဲ့ဝင်များကိုခုံလုံခွင့်ပေးထားပါသည်။ထိုင်းသည်စစ်တပ်ရှိရာနေပြည်တော်အထိထိုးဖောက်ဝင်ရောက်ထားပါသည်။မင်းအောင်လိုင်ကွယ်လွန်သွားသူဗိုလ်ချုပ်ကြီးပရတီဆူလာဇွန်တာရဲ့မွေးစားအသားဖြစ်ပင်ခံယူလာခဲ့ပါတယ်။အောက်ချိန်မှာလည်းနှစ်ဖက်စစ်ကောင်းဆောင်များဟာတန်တမန်ရေးတာမကတခြားဆက်သွယ်ရေးချန်နယ်များဖွင့်ပြီးနီးနီးကပ်ကပ်ဆက်ဆံနေကြပါတယ်။ထို့အတွက်အိမ်နီးချင်းစစ်ကောင်းဆောင်များရဲ့နိုင်ငံရေးဆုံးဖြတ်ချက်များပေါ်ထိုင်းဘက်မှတင်းညွတ်အောင်လှုံ့ဆော်နိုင်စွမ်းမရှိဟုယူဆထား၍မရပေ။အနောက်တိုင်းမှာစီးပွားရေးပိတ်ဆို့တန်းခတ်မှုများပြုလုပ်နေချိန်မှာထိုင်းသည်ဒေါ်လာ17ဘီလီယံဖြင့်နိုင်ငံတွင်တတိယမြောက်ရင်းနှီးမြှုပ်နှံမှုအများဆုံးနိုင်ငံဖြစ်နေ၍၎င်းတို့ရဲ့ဓာတ်ငွေပိုက်အားဖြင့်အင်အားထုတ်ပြရန်တောင်းဆိုမှုများရှိလာခဲ့ပါသည်။ထို့တော်လည်းအနောက်အုပ်စုမှရုရှားစီးပွားရေးအားတန်ခတ်မှုများဟာအိန္ဒိယနှင့်တရုတ်ကြောင့်ထိရောက်မှုမရှိသေးကိုကြည့်၍ချိန်စာကောင်းချိန်စာနေနိုင်ပါသည်။ဘန်ကောက်သည်၎င်းတို့ရဲ့အကျိုးစီးပွားကိုသာအဓိကဦးစားပေးနိုင်မှဖြစ်မည်ဟုယူဆလာခဲ့ပါသည်။မြန်မာ၏စီးပွားရေးအနေအထားသည်နောက်ပိုင်းမှကျဆင်းလာတော့လဲနိုင်ငံတကာကုမ္ပဏီများကအပြီးပိုင်ထွက်ရန်မရည်ရွယ်ဘဲတို့ချရမယ့်လုပ်ငန်းများကိုသာရွှေ့ဆိုင်းလာကြပါသည်။ထို့သောထိုင်းနှင့်မြန်မာကြားကုန်သွယ်ရေးဟာတိတိတသာထိခိုက်ခဲ့ခြင်းမရှိပေ။ဤဒီမှာလဲငွေပေးငွေယူအားဘက်ငွေနှင့်ကျပ်ကိုအသုံးပြုခဲ့ခြင်းကြောင့်ဖြစ်ပါသည်။ထို့ကြောင့်လဲဘန်ကောက်ရဲ့မြန်မာပေါ်တန်ခင်းတမန်ခင်းဟာစီးပွားရေးအတိုင်းဝန်ရဲ့သဘောထားပေါ်ထင်ဟပ်လာခြင်းလည်းဖြစ်ပါသည်။၎င်းတို့အားလုံးကအချိန်အမီတည်ငြိမ်မှုရလာသည့်အခါမြန်မာရဲ့အနာဂတ်ဟာအလားလာကောင်းများပြည့်နှက်လာလိမ့်မည်ဟုယူဆထားကြပါသည်။ထို့သောဆို၍ထိုင်း၏လုပ်ရဟာမြန်မာနိုင်ငံသားများရဲ့လူခွင့်ရင်းနဲ့ကောင်းကျိုးချမ်းသာကိုလုံးဝဥပိ္ပခါပြုခဲ့သည်ဆိုကမျှတမှုရှိလိမ့်မည်မဟုတ်ပေ။သို့သောထိုင်းသည်မြန်မာနှင့်ပထဝီအနေအထားအရဆက်ဆက်နေသဖြင့်မြန်မာဘက်မှလက်တုံ့ပြန်လာပါက၎င်းတို့ရဲ့နိုင်ငံသားများအပေါ်ထိခိုက်မှုရှိလာမည်ကိုပို၍စိုးရိမ်မကင်းဖြစ်နေခြင်းသာဖြစ်ပါသည်။
ထို့သို့မြန်မာဘက်မှလက်တုံပြန်လာအောင်လုံဆောင်သလိုဖြစ်စီမဲ့လုံရမှန်သမျှဟာအမျိုးမြင်ကင်းမဲ့မှုဟုထိုင်းနိုင်ငံသားဤမူဝါဒရေးဆွဲသူများကယူဆထားကြပါသည်၎င်းတို့အားလုံးဟာကိုလိုနီခေတ်နောက်ပိုင်းနှင့်ကမ္ဘာတောင်ဘက်ခြမ်းဥခေါ်သောတတိယကမ္ဘာနိုင်ငံများ၏ယခင်နိုင်ငံသားဤမူဝါဒများကိုသာအာရှနိုင်ငံသားဤမူဝါဒဆန်နမူနာဖြင့်ဆက်၍ကျင့်သုံးလာခြင်းဖြစ်ပါသည် ထိုင်းသည်အိန္ဒိယနှင့်၎င်း၏ပမ်မလိုက်လှုပ်ရှားမှုအဖွဲ့မှနိုင်ငံများကဲ့သို့ပင်အမေရိကန်၊EU တို့နှင့်ထဲထဲဝင်ဝင်ဆက်ဆံခဲ့ခြင်းမရှိခဲ့ပေအခုထိလည်းချမ်းသာသောနိုင်ငံများကလပ်ဖြစ်သည့်စီးပွားရေးပူးပေါင်းဆောင်ရွက်ရေးနှင့်ဖွံ့ဖြိုးရေးအဖွဲ့ OECD အဖွဲ့မှပါဝင်လာခြင်းမရှိသေးပေဘန်ကောက်သည်အစင်လာကျင့်သုံးခဲ့သောမဟာဗျူဟာဖြစ်သည့်နိုင်ငံဘေးအန္တရာယ်မကျစေရန်အကျို
北韓台湾等で、アセンラ西洋勢ワリミャピピ、タイアユクレンケドアメリカに、アナウタイマハメミャガ、ラガウノイエペリパカマ、タセンガンピ、スウェティンカヤミゴ、ソイエンニザワリ。ナタウナサンアドリン、アケイユ、ドネトランタマラピラガ。アメリカン、ナインゲンザイタナハ、ユクレンア、アクニミャセピドアミホ、アマカナイザメシ。ピネディアピン、アメリカンディ、コジョシワカグビ、タティタタニドアミジゴレ、タイナンガジャイアタイウンガ、イサミネウィ、アメリカンビョディアタイロミソガ、エニエミアミピン、アメリカンディ、タンコヤゴセジョン、ニミアゲド、カバナンガイサミヤナマ、ティナンジェナディタクレド、イアノナンガジマホドウィ、ドド、レシタイインサイニアレ、シンコムミアザ、プイタイパディマス、レタタウィセネ、タシンセナワトライエ、ナウレミアゲド、ウェロンガウネ、ラタニザビ、シワイゴダ、アヨンサイニビ、メヤロビ。ルダジンサナ、タウタディ、アクニペムミア、ハンジャロビ、タダメイパイマレ、レマパネネビ、メヤロビ、タイディ、シエタイプエカラミアガロ、ミミロ、ロンジョンイゴ、アマケンビナミ、ミコザシア、タマミアマシロビ。ごはごごがぐえとやろみぴゃばれ。タイディ、インディアニ、ラガンやパメライ、ロシャモアプウィ、ナンエミアケドウィ、アメリカン、イユーロネレ、テレウィン、ウィス、センゲジェン、メシゲビ、アクティレ、チェンナド、ナンエミアケレプテテ、シバイ、ポバンサンヤニ、プンピョイ、アプウィマレ、パウィン、ラジェメシビ、パンガハ、アセンラジェン、ドンゲレ、ビューハ、マハ、ビューアプテテ、ナンエン、ビアニエメザジェ、ジョシゼイ、ソレ、ツーティゴ、カイマ、カインスウェイ、タゲバレ。ジャケンタティア、カバーナンゲミアロ、セイユトワニエレ、レタローマ、ジョヨシアマシトレ、レダーリン、ウサムピナミ、ネタコ、ソンロミ、ソガ、インドネシアゲドウィ、ナンゲミアカ、ジョタカ、ネアウィンユーラザビドミ、ジャクアカマ、ジャーウマ、ノトレトワリ、ドウィンジジョネ、ナンゲジャイウィンジ、バンブリバヘタ、ヌカライエ、ネアマ、アタチョセツァネシ、ニエザワイエ、タダメジ、マリ、センギラン、ポポサア、マリー・サンギレ・ジェンポンサー・ケエ・タライテル・ティアバレー。